မင်္ဂလာပါရှင်။ဩဂုတ်လ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ကျွန်တော်တိမ်ပုံကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအားအသင့်တင်ရှိနေပါတယ်။မြန်မာပင်လယ်ပြင်ခန့်မှန်းချက်ကတော့မြန်မာကယ်ရန်ရှောင်းနဲ့ကမ်းလှပင်လယ်ပြင်တို့မှာလှိုင်းအသင့်တင်ရှိနေပါတယ်။လှိုင်းမြင့်နေရတော့9ပြည်ရနဲ့9ပြည်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရွာသွန်းနိုင်မှုခန့်မှန်းချက်တွေကတော့မန္တလေးတိုင်းမှာနေရာကွက်ကြားစကိုင်းတိုင်းအောင်ပိုင်းမကွေတိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျနေပြည်ရောတနင်္သာရီတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာစစ်စစ်ကျန်းပြည်နယ်နဲ့တန်းနေမှာတော့နေရာအနှံပြားမိုးထချုံလာနိုင်ပါတယ်။စကိုင်းတိုင်းအရာရီတိုင်းနဲ့ကချင်ပြည်နယ်တို့မှာတော့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေတိုင်းမှာ 38 ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်ရောရောကြီးရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါရှင်။